အားလုံးပဲမင်္ဂလာပါဗျာနော်ကျွန်တော်တို့ channel မှာကြိုးစားပါလေကျွန်တော်ရဲ့တပတ်စာမပြောက်ပတ်သေးရတော့ဒီမှာငါးလုံးထွက်သွားပါပြီဗျာနော်အထောက်တန်းကတော့တစ်ချိန်နော်နှစ်ချိန်ရိုက်သွားပါပြီ80နော်တစ်ချိန်စရိုက်သွားပြီကဲကျွန်တော်လက်ကြံရက်တွေအတွက်ကိုဒီမှာ3ညတစ်လုံးလာအောင်ပါဗျာနော်3ညတစ်လုံးလာပါလိမ့်မယ်ဒီညနေတော့ကျွန်တော်20ဆိုင်လေးပြမယ်ဗျာနော်ကျွန်တော်နောက်ပိတ်ဆိုင်လေးပြပါမယ်ဗျာနော်ဟုတ်ပြီတပင်းနှစ်ပင်ကျော်မှာလေဒီမှာ333နောက်ပိတ်ပါတပင်းနှစ်ပင်ကျော်မှာ16နောက်ပိတ်တပင်းနှစ်ပင်ကျော်မှာ1နောက်ပိတ်ပါဗျာနော်ဒီ9နောက်ပိတ်ဘယ်လိုကြလဲဆိုတော့တဲ့သူ့ရဲ့တပင်းကျော်ပါနော်ဒီ3လုံးပုံမယ်8ရက်6ရက်ပေါင်းခြင်းဒီ9ပါ9ရက်နှစ်ခတ်3ပါ8ရက်1ရက်6ရက်3လုံးပေါင်းခြင်းဒီ9ပါ9ရက်နှစ်ခတ်3ပါအဲ9 3တဲ့ကျွန်တော်ဒီနှလုံးပေါင်းခြင်း9 3ပြန်ဖြစ်ပေးရပါမယ်ရှစ်ထိပ်သိရှိပါတယ်တဲ့9နောက်ပိတ်ထည့်လိုက်တော့9ဖြစ်ပါတယ်9 3 5ဖြစ်တဲ့အတွက်ကြောင့်တာဝန်ကြည့်ပါပြီတဲ့နော်အဲ့တော့တပင်ကျော်မှာဒီမှာ6နောက်ပိတ်ကြဖို့အတွက်သူ့ရဲ့တပင်ကျော်2ရက်1ရက်3ရက်2 1 3 3လုံးပေါင်းခြင်း6ရက်နှစ်ခတ်9ပါဗျာအဲ့6ကိုတဲ့ဒီဆောင်ဖြတ်က6 9ဖြစ်ရပါမယ်3ရက်ထိပ်သိရှိပါတယ်တဲ့6နောက်ပိတ်ထည့်လိုက်အတွက်ကြောင့်6ဖြစ်ပါတယ်6 9 6ဖြစ်တဲ့အတွက်ကြောင့်တာဝန်ကြည့်ပါပြီတဲ့နော်တပင်ကျော်မှာတဲ့ကျွန်တော်ဒီမှာ3 3 3နောက်ပိတ်ကြဖို့အတွက်သူ့ရဲ့တပင်ကျော်6ရက်1ရက်4ရက်6 1 4 3လုံးပေါင်းခြင်း1ပါ1ရက်နှစ်ခတ်8ပါ1 8 9တဲ့ကျွန်တော်တို့ကဒီဆောင်ဖြတ်ပေါင်းခြင်း1 8ဖြစ်ပေးရပါမယ်တဲ့နော်ဒီမှာ9ထိပ်ရှိပါတယ်3နောက်ပိတ်ထည့်လိုက်တော့ကြောင့်8ဖြစ်ပါတယ်1 8ကို8ဖြစ်တဲ့အတွက်ကြောင့်လည်းတာဝန်ကြည့်ပါပြီတဲ့နော်အဲ့တော့တပင်ကျော်မှာကျွန်တော်တို့ဒီနေ့ညနေနောက်ပိတ်ရိုက်ပါမယ်သူ့ရဲ့တပင်ကျော်က9ရက်3ရက်6ရက်9 3 6 3လုံးပေါင်းခြင်းဒီတဲ့8ပါပဲတဲ့8နှစ်ခတ်1ပါအဲ့8တစ်ကိုတဲ့ကျွန်တော်ဒီဆောင်ဖြတ်ခြင်း8တစ်ဖြစ်ပေးရပါမယ်အဲ့တော့ဒီမှာ8ထိပ်သိရှိပါတယ်8ဖြစ်အောင်ဆိုရင်ကျွန်တော်တို့3ညထည့်ရပါမယ်1ဖြစ်အောင်ဆိုရင်3ထည့်ရပါမယ်နော်3ည3နောက်ပိတ်ပါဗျာနော်3ည3နောက်ပိတ်ပါအဲ့တော့ကြက်နေတက်တယ်ဆိုရင် YouTube ပါဗျာနော်3ည3နောက်ပိတ်နဲ့ကျွန်တော်ထိုးဘတ်ထုတ်ထားလေးတော့ရှိပါတယ်ဗျာနော်ထိုးဘတ်ထုတ်ထားလေးရှိပါတယ်ဒီမှာဒါလေးဒီ၄ခွက်ကတော့ကျွန်တော်မိန်းထားထုတ်ပါမယ်ဗျာနော်ဒီအောက်က5ခွက်ကတော့တူနော်ရန်ကတော့မပြတော့ပါဘူးဗျာနော်အဲ့တော့ကျွန်တော် channel လေးကို subscribe လုပ်ဖို့မမေ့ပါနဲ့ဗျာနော် like and share ခြင်းပဲကူညီပါကျွန်တော်တင်တိုင်းတွေ့ရမှာပါကျွန်တော်အမြဲတမ်းလည်းမတင်ပါဘူးဗျာနော်အဲ့ဒီအတွက်နော်အားလုံးပဲအဆင်ပြေကြကောင်းကြပါစေဗျာနော်3ည3နောက်ပိတ်ပါနော်ကိုမှရှိတဲ့1ရှင်းနေနဲ့ဂိုင်းထိုးခြင်းလည်းရပါတယ်ဒါလေးကတော့တစ်ပတ်စာပါမိပါသေးတဲ့လူမတွေ့ရသေးတဲ့လူက screenshot လေးရိုက်ထားပါဗျာနော်နောက်လက်ကျန်ရဲ့တွေ3ညတစ်လုံးလိုက်ပါဗျာနော်ပတ်သီးလိုက်မဲ့လူတွေ3ညတစ်လုံးလိုက်ပါကဲဒီမှာ20ဆိုင်ရတော့3ည3နောက်ပိတ်ပြန်လာပါတယ်ဟုတ်ပြီဒါလေးကတော့တိုးပါတေချာလေးဟိုဖြစ်ပြီပေါ့နော်ကဲအားလုံးပဲအဆင်ပြေကောင်းကြပါစေဗျာနော်ကျွန်တော် channel လေးကို subscribe လုပ်ဖို့မမေ့ပါနဲ့ကျေးဇူးတင်ပါတယ်